ကဲအားလုံးမင်္ဂလာပါဒီနေ့ Microsoft Office 2016ထဲမှာ Business Spatial အကြောင်းကိုရှင်းပြပေးတော့မှာဖြစ်ပါတယ်နော် Business Spatial ကိုဘယ်နေရာတွေမှာအသုံးပြုလဲဆိုရင်တော့ကျွန်တော်တို့ရဲ့ဒီနေရာမှာဆိုပါဆိုနော် data တွေကတော့မင်းမင်းကိုယ်တိုင်ရိုက်ထည့်ပေးလိုက်ပါနော် Business Spatial လောက်တဲ့နေရာမှာall formula all ရှိမှန်း formula ရှိမှန်း values ရှိမှန်း formats comments and data validation ဆိုပြီးတော့ဒါ business page မျိုးအစားတွေပေါ့နော်ကိုက business page လုပ်တဲ့အခါမှာအကုန်လုံး all ကို business လုပ်မလား formula တည်တဲ့ပဲ business လုပ်မလား value တည်တဲ့ business လုပ်မလား format တည်တဲ့ business လုပ်မလား comments တည်တဲ့လုပ်ရှင်တာလား validation ကိုပဲလုပ်ရှင်တာလားပေါ့နော်အဲကျွန်တော်တို့စာတွေရိုက်ထားတဲ့နေရာမှာပဲဖြစ်ဖြစ်နော် comments list တွေထည့်ထားတယ် comments list တွေထည့်ထားတယ်နောက်ပြီးတော့ဒီမှာ dashman data validation 3050ဆိုပြီးတော့ data validation ထည့်ထားတယ်ပေါ့နော်တဲ့နေရာမှာကြတော့ result result မှာ comments ထည့်ထားတယ် comments မှာကြတော့list ထောင် comments မှာ list ထောင်ထည့်ထားတယ်ပြီးရင်သူက format တွေထည့်ထားတယ်နောက်ပြီးတော့အဲဒါကတော့ဟိုမထည့်ထောင်သူက data validation မထည့်ထောင်ပေါ့နော်တဲ့ဒါဆိုရင်တော့အသုံးပြုကြည့်ရအောင်ဒီနေရာမှာအရင်ဆုံးကျွန်တော်တို့3050ကို copy လုပ်လိုက်မယ် home page မှာ copy ဆိုတာရှိပါတယ် copyကဲဒီနေရာလေးမှာကျွန်တော်တို့ကအဲ piece special နော်အဲ shortcut နေနဲ့ကြတော့ control alter v နော် piece special နဲ့တမ်းနော် piece special မှာဒီနေရာမှာကြတော့ all ဆိုတော့ all ဒီမှာ all ဆိုပြီးတော့ရှိတယ်ပေါ့နော်အကုန်လုံးကိုပဲမလုပ်မလဲဆိုရင်အကုန်လုံးကိုမလုပ်မလဲဆိုရင် piece ချလိုက်မယ် okay အဲဒါဆိုရင်အကုန်လုံးကသူကပါလာတယ် format တွေရောပါလာမယ်format တွေရောပါလာမယ်။ကြည့်နောက်ထပ်တစ်ခုမှာကြတော့ကျွန်တော်တို့ကနောက်ထပ် page space ရှားပါမယ် control alter v control alter v မှာ formula ကိုရွေးမယ် formula ရေးပဲ page space ရှားလိုက်မယ်။ကြည့်ဒါဆိုရင်3050ဆိုပြီးတော့ formula လေးကြာလာမယ်။ကြည့်ဒါဆိုရင်ဒီက formula တည်တဲ့ပဲပါလာတာပေါ့နော်ဒီကောင်ရဲ့ formula တည်တဲ့ပဲပါလာမယ်။ကဲနောက်ထပ်တစ်ခုကကျွန်တော်တို့ဒါလေးတွေကိုဆွဲချလိုက်မှာကောင်းနော်ဒါလေးတွေကနံပါတ်လေးတွေကိုလုံမဲ့ရလေးတွေနော်ကြည့်တော့ဆိုရင် formula ရေးပဲပါလာမယ်ကြည့်သူ့ကိုနောက်ထပ်တစ်ခါ copy ယူမယ်နောက်ထပ်ဒီနေရာမှာကျတော့ value ကိုပဲ value လောက်ပဲ business ရှောင်းမယ်ဆိုရင် control alter v control alter v values tempo ပဲ tempo ပဲယူမယ် values အော်3050လဲ values နော် values ပါလာပြီကဲနောက်ထပ်သူ့တစ်ခါ control c copy ယူပါမယ် control c နဲ့လည်း copy ယူပြီးတော့ control alter v ရှာမယ်အဲ့မှာ format သီးသန့်ပဲယူပါမယ် format underline ပါမယ် format ထဲမှာဆိုရင် format သီးသန့်ပဲယူမယ် format okay နေမယ်ဒါဆိုရင် format သီးသန့်ပဲပါလာတယ်မယ်နော်အဲစာရိုက်ထည့်တဲ့အခါမှာကြောက်အဲ control d format တည်တဲ့ပဲပါလာမယ်နောက်ထပ်တစ်ခုကဒီနေရာမှာ comment ကြီးပဲပါလာလိမ့်မယ်နော်အဲ comments အခုဆိုရင်တော့ဒီနေရာမှာ comment မပါဘူး control z ပဲဆုပ်ပါမယ်အဲဒီနေရာမှာအရင်ဟာကိုကျွန်တော်တို့ကဖြတ်ထားမယ်အဲ comments ဒီဘက်ကဟာကို comments ကဘယ်လောက်လဲဆိုတော့3050comments ပဲယူမယ်ဆိုရင်တော့ control c copy ယူမယ်ဒီနေရာမှာ comments နေရာမှာရှာမယ် comments နေရာမှာ page special comments okay ကြည့်ဒါဆိုရင်တော့ comments ပဲပါလာလိမ့်မယ်3050ဆိုပြီးတော့နော်ကြည့်ဒီဘက်အပေါ်မှာကြတော့ format ကိုပဲ page ရှာမယ်ဆိုရင်တော့ page special ပဲယူပါလိမ့်နော် formats ကိုယူပဲလိုက် okay နဲ့ဒါဆိုရင်တော့ formats ပဲပါလာမယ်စာရိုက်ထဲမှာသူ automatic format ကဒီတိုင်းလုပ်တော့ပေးလိမ့်မယ်နော်။ကြည့်နောက်ထပ်တစ်ခုကလည်း validation ကပါလဲဆိုရင် validation ကအဲ့နေရာမှာကျွန်တော်ရွေးထားတာ validation က3050အဲ validation ကိုပါယူမယ်။ပြီးမှပဲဒီဘက်မှာတက်တက်ရှင်းပြရအောင်နော်။ validation page ယူမယ် validation ကိုနေမယ် okay နေမယ်။ဒါဆိုရင် validation ကဒီမှာရွေးလို့ရတယ်3050နော်
copy ဒီနေရာမှာ data validation validation ကိုရွေးမယ် okay နေမယ်ပြီးမှပဲရွေးထားလို့ရပါတယ် control d control d selection ဖြောင်းလိုက်လို့ရှိရင်ဒီကောင်က data validation ကပျောက်သွားတယ်ပဲเนาะပြန်ပေးမယ် sorry copy ယူမယ်နောက်ပြီးတော့ paste page validation okay နေsorry ဒီနေရာမှာရှာမှာเนาะpaste page data validation okay ပြီးမှပဲ data validation ကနေပြီးရွေးလိုက်เนาะ enter ခေါက်လိုက် enter ခေါက်ရင်တော့အကုန်လုံးပါသွားเนาะ data validation control d ဖြောင်းရင်သူကပြန်ပြောက်သွားတယ်ဆိုရင်သူရောပြန်ပဲဆုံးမှာ selection ဖြောင်းရ selection ဖြောင်းတဲ့နေရာမှာ escape key ကိုနှိပ်ပြီးတော့လေ selection ဖြောင်းလို့ရအောင်ဒါကြတော့ command ကြီးပဲယူထားတဲ့နေရာပါဒါကြ format ကြီးပဲယူထားတယ်ဒါက value ပဲယူထားတယ်ကဲအကယ်၍ဒီနေရာမှာကျွန်တော်တို့ဟာဒီနေရာမှာ3050ကောင်မန့်စမတစ်ဗနဲဒီဖက်တစ်မှာဒါကကောင်မန့်စနဲ့ကောင်မန့်စတွေတုံးထားတယ်နောက်ပြီးတော့ data validation ကိုလည်းတုံးထားတယ်ပေါ့နော်ကဲဒီဖက်မှာကြတော့ကောင်မန့်စကတော့တုံးထားတယ် data validation မတုံးထားဘူးအဲ့လိုပုံစံမျိုးဒီဖက်က copy ယူမယ်အဲ copy ယူထားမယ်ပြီးရင်ဒီဖက်မှာလာရှာမယ် paste page control alt b control alt b all ယူမယ် okay နေမယ်ဒါဆိုရင်တော့သူကဘာယူထားလို့လဲဆိုတော့ဘာယူထားလဲလဲဆိုတော့သူကအော့ယူထားတာဖြစ်တဲ့အတွက်ဒီမှာ1 2 3ပေါင်းလိုက်တော့6ရမယ်နော်1 2 1နဲ့2နဲ့ပေါင်းဆိုတော့3 3 3 4 3နဲ့မြှောက်ထားတော့6ဆိုပြီးတော့ရမယ်ကြည့်နောက်ထပ်တစ်ခုမှကြာတော့ formula ကြီးပဲယူပါမယ် formula ယူမယ်ဆိုတော့ paste page ရှာပါမယ် control alt v formulasကဲနေမယ်ဖော်မြူလာအားလဲကိုပဲရမယ်အကုန်လုံးယူတဲ့အခါကြာတော့လဲကိုပဲပေါ့ဒါမဲ့သူကဖော်မြူလာဆိုတော့ဖော်မြူလာကြီးပဲပါလာမယ်ဒီ all မှာကြာတော့ format တွေရောဖော်မြူလာတွေရောနောက်ပြီးတော့ဒီ data validation ဟာ comments တွေရောပါလာမယ်နော်နောက်ထပ်တစ်ခု values ကြီးပဲတည်တန်းယူမယ် value ကြီးပဲတည်တန်းယူလို့ရှိရင်တော့ဒီကောင်က value က6000လေအဲ့6000 value ပါလာတယ်ပဲနော်အဲ control alt v control alt v value ကြီးပဲယူမယ်ဆိုရင်ဒီက value ဒီမှာတန်ဖို့က6000ရှိနေတယ်အဲ့6000ကဒီနေရာမှာရောက်လာတယ်မယ်နော်ကဲဒါဆိုရင်ဒါ format ကြီးပဲယူမယ် format မှာကြတော့ယူပုံယူနေရဒီဘက်မှာလည်းယူထားတာရှိတယ်နောက် format painter လေးရှိတယ်နော် format painter format painter နဲ့ယူကြည့်ပါမယ်ဒီကောင်လေးရောဒါလေးရော format painter လောက်လိုက်မယ်ပြီးတော့ဒီနေရာမှာ format နေရာမှာရှာလိုက်။ဩဒါက format painter လို့။ format ကိုပဲယူတာ။နော်။ဒါကကြတော့ value ကိုယူမယ်။ value ကိုယူတော့ဘယ်လောက်ပါလာလဲဆိုတော့ copy ယူမယ်။ဒီနေရာမှာ paste page control alt v ရှာမယ်။ values ကိုပဲယူမယ်။ okay 6000နော်။ value 6000ဒီကောင်နဲ့မဆိုင်တော့သူက။ကဲနောက်ထပ်တစ်ခုက comments ကိုပဲယူမယ်။ဒီနေရာမှာ comments ကမရှိနေဘူးနော်။comments ကဘလောက်လဲ6000ဆိုရင်6000ပေါ့နော်အဲ comments ကိုယူမယ်ဆိုတော့ paste page လုပ်မယ် comments okay နေမယ် all comments ကဘာလဲဆိုတော့6000 reset is 6000နော် reset is 6000ဆိုပြီးတော့ရမယ်နောက်ထပ်တစ်ခုက data validation သူကရှိမနေဘူး data validation မရှိဘူးဆိုရင်တော့သူကဘာမှလည်းပြမှာမဟုတ်ဘူးပေါ့နော်အဲကဲဒါဆိုရင် data validation မရှိရင်တော့သူမမပြောက်ဘူးပေါ့နော်ဒီနေရာမှာ data validation မှမထည့်တာဒီဘက်က data validation ထည့်ထားတယ်ဆိုတော့ဒီဘက်ကိုဝင်လာတယ်နော်သူက data validation မထည့်တာကို comments ကတော့သူကထည့်ထားတာဖြစ်တဲ့အတွက်ပေါ်တယ်နောက် format ကြီးပဲတည်တယ်ဒါကကြတော့ value တည်တယ်ဒါက formula တည်တယ်ပေါ့နော် formula ဆိုတာ formula ယူလိုက်တယ်ဒီကောင်ကသူ့အတူဒီမှာနံပါတ်တွေပြောင်းသွားလို့ရှိရင်သူ့အတူ automatic formula ပြောင်းပေးသွားဖြစ်တယ်နော် formula ပြောင်းသွားတာ tempo တွေရောအကုန်လုံးပြောင်းသွားတာပေါ့နော်ဒီကောင်ကြတော့ဘာကိုယူထားတာလဲဆိုတော့အကုန်လုံး all ကိုယူထားတာဖြစ်တဲ့အတွက် formula ရော comments တွေရော format တွေရောအကုန်လုံးကိုယူတဲ့ဟာဆိုတော့ဒီမှာ formula ပါတဲ့အတွက်ဒီမှာ1နဲ့2နဲ့မြှောက်လိုက်တော့3 3နဲ့3နဲ့အဲ1နဲ့2နဲ့ပေါင်းတော့3 3နဲ့3နဲ့မြှောက်တော့6ဖြစ်သွားတယ်ပေါ့နော် get တာဆိုရင်တော့ paste page paste page ရဲ့ကဏ္ဍကိုဒီနေရာမှာအခြေတဝန်ရှင်းပြလာဖြစ်ပါတယ်နောက်ထပ် video သင်ခန်းစာ file တွေမှာလည်းဆက်ပြီးတော့လေ့လာပေးပါနော်အားလုံးပဲကျေးဇူးတင်ပါတယ်